ကချင်ပြည်နယ်ထဲမှာတထုတူဖော်ဖို့အတွက်အသေးစားလုပ်ွက်တွေကချောစိတ်ရာဂိုင်းနှုံကျော်အရှုံးပေါ်နေတယ်လို့တင်ပြခဲ့တဲ့အကြောင်းပြည်နယ်တထုတွင်ဦးစီးဌာနကရရှိတဲ့အချက်လက်တွေအရသိရပါတယ်။2019နှစ်ထောင်စေဘာနာနှစ်အတွင်းရွှေနဲ့တထုအမျိုးအစားတွေကိုတူဖော်ဖို့အသေးစားလုပ်ွက်တွေချပေးခဲ့တာဖြစ်တယ်လို့တထုတွင်ဦးစီးဌာနရဲ့ညွှန်ကြားရေးမှူးဦးစောယူကသက်စံတီ4မီဒီယာကိုပြောပါတယ်။ အဲဒါအသေးစားလေးဖြစ်တဲ့အတွက်ကျွန်တော်ပုံပြစနစ်နဲ့ပဲကောက်ခံလိုက်တာပေါ့။ဒီမှာလူကတွေကကိုတင်းကားတယ်ပေါ့နော်။တင်းကားတယ်ပေါ့ကောက်ခံလိုက်တယ်။ဟိုရှေ့တူကရှေ့ဘလောက်ဝတ်ထွက်တဲ့သူတွေကတော့ဟိုမြန်ရည်နဲ့သူမြန်မယ်ရှုံးနေရှုံးပဲပေါ့နော်။ဟိုဒီရှေ့ထွက်တာမထွက်တာနဲ့မဆိုင်ဘူး။ဝန်ကြီးကဥဆောင်ပြီးတော့တရားဝင်ဒေနရဘေးတရားဝင်ဖြစ်အောင်ပေါ့နော်။တရားဝင်တ
ဆွေတက်သူအသေးစားသူဖို့ခဲကြတဲ့ကုမ္ပဏီတွေတဲကဝင်ငွေခွန်ကြေညာလာတင်ပြလာတဲ့အပေါ်ကုမ္ပဏီအများစုရဲ့အရှုံးပေါ်မှုဟာပြည်내ရဲ့ဆုံးရှုံးမှုလေဖြစ်သလိုအသေးစားလောကတွေမချဘဲခင်ကြိုတင်တူးတည်တနာလုံဆောင်တင်တာဖြစ်ပြီးအပြန်အလှန်စစ်ဆေးမှုတွေလုံဆောင်သွားဖို့ကလည်းအလွန်ရေးကြီးတာဖြစ်တယ်လို့အစိမ်းရောင်လင်းသမ्या အသင်းရဲ့စီမံကိန်းမှန်နေကြဦးဗြဟ္မာအောင်ကပြောပါတယ်။ ဒီပွင့်လင်းမြင့်တာမှုတွေကိုတစ်ဖက်တပ်ပဲကြီးညာနေတဲ့အရှုံးပေါ်မှုဆိုတာကအစိုးရအနေနဲ့ကောအဲ့ဒီအပေါ်မှာဘယ်လောက်ထိကျွန်တော်တို့ဟိုဟာပေါ့ကောင်တစ်ချက်ပေါ့နော်။အပြန်လာဘယ်လောက်ထိစစ်ဆေးပြီးပြီလဲပေါ့ဒီအရှုံးပေါ်တဲ့လမ်းကြောင်းတွေကဒါနံပါတ်၁ပေါ့။နံပါတ်၂ကဟုတ်ပြီအဲ့လိုနေရာမှာရွှေမရှိဘူးလို့သိရတဲ့အတိုင်းပဲဘာဖြစ်လို့အဲ့ဒီနေရာချပေးတာလဲပေါ့။ဒါ
ယ်ဆိုတော့လမ်းကြောင်းနေဟုတ်လားရွှေဆိုတာကန်နဲ့ဆိုင်နေဆိုတော့ဒါကန်ဆိုတာဥပဒေမှာမရှိဘူးကျွန်တော်တို့ဒါဘာဖြစ်လို့အဲ့ဒါကိုမေးရတယ်ဆိုရင်မြန်မာနိုင်ငံရဲ့လက်ရှိတွားနေတဲ့ MEITL လို့ပြောတဲ့အဲဒီတာဝန်ယူမှုတာဝန်ခံမှုနဲ့ပွင့်လင်းမြင်တာမှုဆိုတဲ့အခန့်ကဏ္ဍအရေးပါလာတယ်ဒါကြောင့်မို့ကျွန်တော်တို့ဒီရှုံးဤမရှုံးဤဆိုတဲ့အပေါ်မှာတော့ကျွန်တော်တို့မပြောလို့ဘူးရှုံးသွားတယ်ဘာကြောင့်ရှုံးသွားတာလဲနော်မြတ်သွားတယ်ဘာကြောင့်မြတ်ခဲ့တာလဲဆိုတဲ့အပိုင်းကြီးအရေးကြီးလာတယ်သူတည်တနာစာတန်းတွေလှုပ်ထားတဲ့သူတည်တနာစာတန်းလှုပ်တာကလည်းကျွန်တော်တို့တရားရခိုင်နှုန်းမှန်ဖို့မဟုတ်ပါဘူး85ရခိုင်နှုန်းရဲ့ဒီတိကျမှုမဟုတ်ရင်တော့မှ65ရခိုင်နှုန်းတိကျမှုဒါမှမဟုတ်ရင်50ရခိုင်နှုန်းတိကျမှုဆိုတဲ့အပိုင်းကြီးအရေးကြီးလာတယ်ရွှေတူးလိုက်လို့ရွှေမထွက်လာခဲ့လို့ကုမ္ပဏီကလည်းရှုံးတယ်နော်နောက်ပြီးလို့ရှိရင်အဲ့ဒီမြေယာကလည်းငကူမူလဘူဒအတိုင်းမရှိတော့ဘူးဆိုလို့ရှိရင်ဒါဦးနှစ်ဖက်ရှုံးတာပဲဒါပြည်နယ်အနေနဲ့ရှုံးသွားသလိုနိုင်ငံတော်အနေနဲ့လည်းရှုံးသွားတယ်ရွှေမော်တွေတကယ်ချပေးတော့မယ်ဆိုလို့ရှိရင်အဲ့ဒီနေရာမှာအရှုံးပေါ်နိုင်တဲ့ကျွန်တော်တို့ statistic နည်းတွေရှိပါတယ်အရှုံးပေါ်နိုင်တဲ့နီလန်းရခိုင်နှုန်းဘယ်လောက်ရှိနိုင်တယ်လဲအမြတ်ပေါ်နိုင်တဲ့ရခိုင်နှုန်းကဘယ်လောက်ရှိနိုင်တယ်လဲ
เอ้ดิโลปะซั่นเนี่ยเปียวมาจูนเราชုံးมาเลยสุดแล้วลานจองก็တော့ด่าตรุ๊กมาด่ายุติตันเนี่ยหัวบ่อจอกเปียจะไม่หู้บูรู้တော့ต้งตัดฉินเลยจูนเราอาจารย์ปิゅจินเนี่ยอปายก็တော့ชุยตัดทุฤดูฉะไปတော့มั้ยဆိုလို့ရှိရင်ခုတော့ငါပြောတဲ့ชุยปาဝင်မှုนုံဘယ်လောက်ရှိတယ်လဲရခိုင်နှုံးကဒီနေရာကိုတတ်ထုတူဖို့တော့မယ်ရွှေတတ်ထုတူဖို့တော့မယ်ဆိုအမြတ်က90ရခိုင်နှုံးမြတ်နိုင်မှာလား40ရခိုင်နှုံးမြတ်နိုင်မှာလားဆိုတော့ဤပညာဆိုင်ရာတည်င်းအချက်လက်တွေနဲ့တိကျတဲ့တည်င်းသူတည်တနာစာတန်းတွေကိုအခြေခံပြီးမှရွှေတတ်ထုလုပ်ွက်တွေကိုချပေးတဲ့လို့တော့အကြံပြုချင်ပါတယ်2019 2020ခုနှစ်အတွင်းပြည်နယ်ကချမှတ်ပေးထားတဲ့အသေးစားရွှေတတ်ထုတူဖို့ရေးမှာကုမ္ပဏီပေါင်း100ကျော်ကလုပ်ကိုင်ခဲ့တာဖြစ်ပေမဲ့ကုမ္ပဏီ14ခုသာဝင်ငွေခွန်ကြေညာလာစရင်ပေးပို့ခဲ့တာဖြစ်ပါတယ်။မပေးပို့ခဲ့တဲ့ကုမ္ပဏီတွေကိုအရေးယူဆောင်ရွက်သွားခြင်းရှိမရှိကိုတော့မသိရှိရသေးပါဘူး။တင်ပြလာတဲ့ကုမ္ပဏီပေါင်း14ခုအနက် 6 ခုကအရှုံးပေါ်ခဲ့တာဖြစ်ပြီးဂျိမ်းဖော့လငိုင်းကုမ္ပဏီကငွေပမာဏ54သိန်းနဲ့အမျက်အများဆုံးရရှိပြီးတော်ဝင်သမိုင်းကုမ္ပဏီကတော့ငွေပမာဏသိန်း400ကျော်နဲ့အရှုံးဆုံးဖြစ်ခဲ့တယ်လို့စီးရင်များအရသိရပါတယ်။ကျမအမနော်နင်းချယ်ရီပါ